ရခိုင်ပြည်နယ်မောင်တော်မြို့မြောက်ဘက်ရှိအောင်တပြေနေကြားဆောင်တပ်စခန်းကတိမ်းပြီးတဲ့လက်နက်ခဲယမ်းပုံတွေကိုအေးအေးရခိုင်တပ်တော်ကသတင်းထုတ်ပြန်ပါတယ်။အောင်တပြေနေကြားဆောင်တပ်စခန်းကနေထွက်ပြေးလာတဲ့စစ်ကောင်စီတပ်နဲ့ရခိုင်တပ်တော်တို့မလ10ရက်ညနေ4နာရီခန့်ကခုချိန်ထိတိုက်ပွဲတွေဆက်တိုက်ဖြစ်နေပြီးစစ်ကောင်စီတပ်သားတွေကိုအေးအေးကဝန်းရံပိတ်ဆို့ထားတယ်လို့ဆိုပါတယ်။အချို့စစ်သားတွေကတော့ဘင်္ဂလားဒေ့ရှ်နိုင်ငံဘက်ခိုးဝင်ထွက်ပြေးသွားပြီးတရားကြော်အထိရှိနေပြီလို့အေကပြောပါတယ်။နောက်ထပ်စစ်မျက်နှာတစ်ခုဖြစ်တဲ့ရသေးတော်မြို့အခြေစိုက်တိုင်ရင်းဌာနချုပ်တွေကိုတော့မလ10ရက်ညနေ9နာရီအချိန်ကစပြီးရခိုင်တပ်တော်ကတဆင့်မြင့်ထိုးစစ်ဆင်နေတယ်လို့အေရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ကချင်ပြည်နယ်မှာတော့မြကြီးနားမြို့ပြင်နားရှိအကျဲကျေးရွာမှာမနေ့မနေ့17နာရီခန့်ကကချင်လွတ်လပ်ရေးတပ် KIA နဲ့စစ်ကောင်စီတပ်မိနစ်30ကြာတိုက်ပွဲဖြစ်ပွားတယ်လို့ဒေသရင်းသတင်းဌာန D74 Media ကဖော်ပြပါတယ်။အင်အားတရာဝန်းကျင်ရှိတဲ့စစ်ကောင်စီတပ်ဟာ KIA လာရောက်တိုက်မှတ်ဆိုတဲ့အတွက်ကြီးရွာတွင်ရှိအရက်သားနေအိမ်တွေပေါ်တက်ပြီးစခန်းချနေတယ်လို့ဆိုပါတယ်။မြကြီးနားမျိုးရှိအမှတ်903နတ်ပေါင်လေးတဲ့စခန်းကို KIA နဲ့ပူးပေါင်းတပ်တွေကမလ9ရက်စစ်စင်ရေးအတွင်းရှော့တိုက်တုံးနဲ့ပြစ်ခတ်ခဲ့ပြီးတဲ့နောက်မြကြီးနားမိုးကောင်းလမ်းရှိအကျဲကျေးရွာကိုစစ်ကောင်စီတပ်ဝင်ရောက်တပ်ဆွဲထားတာဖြစ်တယ်လို့ဆိုပါတယ်။နောက်ထပ်ထူးခြားသတင်းတစ်ခုကတော့ဖားကတ်မြို့နယ်တံမခန်းအခြေစိုက်ခမရ119ကနေထွက်ပြေးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေပုံအောင်နေတဲ့မော်ရှန်ရွာကို KIA နဲ့ KPDF ပူးပေါင်းတပ်ဝင်ရောက်ရှင်းလင်းတဲ့အတွက်ဗိုလ်မှူးတဦးပါဝင်နှစ်ဦးသေပြီးတရားစင်ကအရှင်ဖမ်းမိတယ်လို့ D74 Media ကဖော်ပြပါတယ်။ဒီသတင်းတွေနဲ့ပတ်သက်ပြီး KIA ပြောခွင့်ရကို BNN ဆက်သွယ်မေးမြန်းထားပေမဲ့အခုချိန်ထိအကြောင်းပြန်ချက်မရသေးပါဘူး။မနေ့ကမေးမြန်းချက်ထဲမှာတော့3939စစ်စင်ရေး9ရက်တာအတွင်းစစ်ကောင်စီစခန်း20ကျော်ကိုသိမ်းပိုက်ထားနိုင်ပြီးလိုင်စာဌာနချုပ်ဝင်းကျင်အပြင်ဝိုင်းမော်နဲ့ဖားကတ်ဘက်မှာလည်းစခန်းတွေဆက်သိမ်းနေတယ်လို့ပြောခွင့်ရပုဂ္ဂိုလ်ကဖြေကြားခဲ့ပါတယ်။ကရင်နီပြည်နယ်ဖားဆောင်မြို့နယ်မှာတော့ဖားဆောင်တရားလမ်းဆောင်နဲ့စေရီဝင်းကျင်မှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကိုကရင်နီပြည်ပြည်သူ့လွတ်မြောက်ရေးတပ် KPLA ကဝင်ရောက်တိုက်ခိုက်ပြီးလက်နက်ကြီးလက်နက်ငယ်18လက်ရရှိတယ်လို့ KPLA ကသတင်းထုတ်ပြန်ပါတယ်။မလ9ရက်မှာအခုလိုတိုက်ခိုက်တာဖြစ်ပြီးပါဝင်တဲ့တော်လိုင်းရေးတပ်ကတော့ကရင်နီပြည်ပြည်သူ့လူမျိုးရေးတပ် KPLA 4808တပ်ရင်း4923တပ်ရင်းနဲ့မဟာမိတ်ပူးပေါင်းတပ်တွေဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ရှမ်းတောင်ဒေသစီဆိုင်မြို့မှာတော့တိုက်ပွဲဖြစ်ပွားခြင်းမရှိဘဲနဲ့မနေ့6နာရီကနေ17နာရီအထိစစ်ကောင်စီကလက်နက်ကြီးတွေနဲ့အကြိမ်40ပစ်ခတ်တာကြောင့်စီဆိုင်မျိုးမှစီဖြစ်စည်းသွားတယ်လို့ KNL ကသတင်းထုတ်ပြန်ပါတယ်။မွန်းလဲ2နာရီမှာတော့စီဆိုင်မျိုးမြောက်ဘက်မှာစစ်ကောင်စီတပ်နဲ့ PNLA ပဝိုင်းမျိုးသားလွတ်မြောက်ရေးတပ်တို့2နာရီကြာတိုက်ပွဲဖြစ်တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အညာဒေသမန္တလေးတိုင်းတပိတ်ချင်းမြို့နယ်မှာတော့အင်အား190ခန့်ရှိစစ်ကောင်စီစစ်ကြောင်း2ကြောင်းကိုဒေသခံတော်လှန်ရေးတပ်တွေကကြားဖြတ်တိုက်ခိုက်ပြီးလက်နက်ငယ်18လက်သိမ်းမိတယ်လို့အမတ်တစ်စစ်တေသကသတင်းထုတ်ပြန်ပါတယ်။တပိတ်ချင်းမြို့နယ်ရှိမတောင်ရွာမကြီးကုန်းရွာနဲ့ဆင်ညက်ကုန်းရွာဝန်းကျင်မှာမလ9ရက်ကနေ9ရက်အတွင်းခုလိုတိုက်ခိုက်ခဲ့တာဖြစ်ပါတယ်။ဒီစစ်စင်ရေးအတွင်းပါဝင်တဲ့တော်လှန်ရေးတပ်တွေကတော့အထူးလှုပ်ရှားတပ်ရင်း3အမတ် 911 တပ်ရင်းအမတ် 911 တပ်ရင်းမန္တလေးတိုင်းဒရုန်းတပ်ဖွဲ့နဲ့တပိတ်ချင်းမြို့နယ်ဘက်ကဖားတို့ဖြစ်တယ်လို့အမတ်တစ်စစ်ဒေသထုတ်ပြန်ချက်မှာဖော်ပြထားပါတယ်ခင်ဗျာ။